နိုဝင်ဘာလ25ရက်နေ့ဟာဆိုရင်အမျိုးသမီးများအပေါ်နှီးပေါင်းစုံဖြင့်အကြမ်းဖက်မှုများပပျောက်ရေးနေ့ပဲဖြစ်ပါတယ်။နိုင်ငံတကာအမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေးနေ့အခမ်းအနားမှာအနာဂတ်နိုင်ငံရေးနဲ့အမျိုးသမီးများ၏အခမ်းကဏ္ဍဆိုတဲ့အွန်လိုင်းဆွေးနွေးပွဲတစ်ခုကိုလှုပ်ဆောင်ခဲ့ကြပါတယ်။အဲ့ဒီဆွေးနွေးပွဲကကောက်နှုတ်ချက်တချို့ကိုဒီတစ်ပတ်ရဲ့ငင်းချင်းရေးအတွက်ဖက်ဒရယ်အစီအစဉ်ကနေတင်ဆက်ပေးပါမယ်။လက်ရှိမြန်မာနိုင်ငံရေးမှာအမျိုးသမီးတွေရဲ့ပါဝင်မှုအခမ်းကဏ္ဍအခြေအနေအမျိုးသမီးတွေနိုင်ငံရေးလုပ်ငန်းစဉ်တွေမှာဆင်ဆက်မပြတ်ပါဝင်လာနိုင်ရေးအတွက်ဘာတွေကအရေးကြီးလဲ။ဘလို့ပံ့ပိုးမှုတွေလိုအပ်နေတယ်လဲ။အနာဂတ်ဖက်ဒရယ်ပြည်ထောင်စုမှာဘလောက်ထိပါဝင်လာနိုင်လဲ။စတဲ့အကြောင်းအရာတွေကိုတင်ဆက်ပေးပါမယ်ရှင်။ဆိုကျမတို့ဒီတခြားလုံးပေါ့နော်မြန်မာနိုင်ငံရဲ့တမိုင်းတခြားလုံးမှာဒီအာနာရှစ်စနစ်ကိုစန့်ကျင်ပြီးတော့ဖက်ဒရယ်ဒီမိုကရေစီတည်ဆောက်ရေးအတွက်မှာခက်အဆက်ဆက်လိုက်ပေါ့နော်အမျိုးသမီးတွေရဲ့ဥဆောင်မှုပါဝင်မှုကတော့ပါဝင်မှုတွေဆွလုံးနာခံမှုတွေကတော့ဘက်ပေါင်းစုံကနေကနေကျမတို့မြင်တွေ့နိုင်တယ်သိရှိပြီးသားလည်းဖြစ်တယ်ပေါ့နော်ဆိုတော့တမိုင်းအကြောင်းအရာနဲ့ပတ်သက်ပြီးဒီမှာတော့တထဲတကြွတတိယဝင်တော့မပြောတော့ဘူးပေါ့နော်ဆိုတော့ကျမအနေနဲ့ဒီညမှာလက်ရှိနိုင်ငံရဲ့အခြေအနေကိုအဓိက highlight ထားချင်တယ်အဓိကမြမောင်းထုတ်ပြီးပြောပြချင်တယ်ပေါ့နော်ဆိုတော့လက်ရှိဒီကျမတို့ရဲ့နိုင်ငံရေးဖြစ်စဉ်ကိုပြန်ကြည့်မယ်ဆိုရင်ပေါ့နော်ဒီအာနာသိန်းပြီးကနေစပြီးတော့မှဒီနေ့ဒီချိန်ထိပေါ့နော်ဆိုတော့အဲ့မှာကြည့်လိုက်ရင်အမျိုးသမီးတွေရဲ့ဘက်ပေါင်းစုံကနေပါဝင်ဥဆောင်မှုတွေကိုကျမတို့မြင်တွေ့နေရမှာဖြစ်တယ်ပေါ့နော်ဆိုအထူးသဖြင့်ကျမတို့ဒီပါဝင်တဲ့နေရာမှာဆိုကျမတို့ပြည်နယ်အဆင့်နိုင်ငံရေးဥဆောင်မှုခန့်ကန်တာတွေတော်လကောင်းအခုတွားနေတဲ့ပြည်တော်စုအဆင့်နိုင်ငံရဲ့အခုဥဆောင်မှုခံကဏ္ဍမှာတည်မယ်ဆိုရင်အမျိုးသမီးတွေရဲ့ပါဝင်မှုဒီအာဏာမသိခင်ကာလထက်အများကြီးပိုပြီးအကောင့်နေတာကိုတွေ့နေရတယ်ပေါ့နော်ဆိုတော့ဒါကနိုင်ငံရေးမှာမဟုတ်ဘူးကျမတို့မြေပြင်ပေါ့နော်မြေပြင်မြို့ပြတပိတ်မှာပဲပြောပေါ့နော်ကျမတို့စစ်ရေးစစ်မြေပြင်မှာကယ်ဆယ်ရေးလုပ်ငန်းတွေမှာပဲပြောကျမတို့ဒီစစ်ဆောင်တွေရဲ့စစ်ဆောင်ပြည်သူတွေရဲ့စာနယ်ရိတ်ခါတွေပူလုံဖို့အတွက်ဒီစူးစားဆောင်ရွက်နေရမှာပဲပြောပေါ့နော်ထောက်ပို့နေရမှာပဲဖြစ်ဖြစ်ကျမတို့လူထုရဲ့ဘူဆောင်မှုပေါ့နော်ဒီကာလမှာလူထုရဲ့အခြေခံဘူဆောင်မှုဖြစ်တဲ့ကျမတို့ဒီပညာရေးကျမရေးကိစ္စရက်မှာပြောပေါ့နော်အဲ့ဒီညမာရီဆိုအားလုံးမှာမြို့သူမိတဲ့ဥဆောင်မှုတွေကအရင်နဲ့အကောင်ပြုတော့မြစ်တက်နေတာတွေ့ရတယ်ပေါ့နော်ဒါအပြင်ကျမတို့ပေါ့နော်ဒီစစ်ကောင်စီကိုဒီဆန့်ကျင်ဖို့အတွက်ရဲ့အရေးယူဆောင်ရွက်ဖို့အတွက်နိုင်ငံတကာတွေမှာတွားပြီးတော့မစီယွန်လို့ဆိုရင်းညမာပဲဖြစ်ကျမတို့အခု NUG နဲ့ NUCC ကိုအတိမတ်ပြုဖို့အတွက်ကိုလည်းဒီနိုင်ငံတကာတွေစီယွန်လို့ဆိုရင်းညမာပေါ့နော်ဒီနယ်ပယ်အသီးသီးမှာတို့ဥဆောင်ပြီးတော့မှဒီစီယုံလှုပ်ဆောင်မှုတွေလည်းလုပ်နေတာကိုတွေ့ရတယ်။ဒီပြန်နဲ့ထဲပဲခုလိုပေါ့နော်မီဒီယာအကောင့်မှုပေါ့နော်။မီဒီယာမှာလည်းကျမတို့ဒီဘာတွေဘလိုမျိုးလူခွေရချုပ်ဖောက်မှုတွေခံနေရတယ်လဲ။ကျမတို့တွေနဲ့ပြည်သူနဲ့သူရက်တည်ပြီးတော့မှဒီစစ်ကောင်စီကိုဆန့်ကျင်ဖို့ရဲ့ဒီဖက်ဒရယ်ဒီမိုကရေစီအကောင့်ရေးကိုပေါ့နော်ဒီပို့ပြီးတော့မှအကောင့်ဖို့အတွက်ပေါ့နော်ယဉ်ညွန်းတဲ့ဒီမီဒီယာပေါ့နော်မီဒီယာပလက်ဖောင်းကနေစီယုံလှုပ်ဆောင်တဲ့နေရာမှာလည်းဒီအမျိုးသမီးတွေရဲ့အကောင့်မှုကိုဘက်ပေါင်းစုံကနေတွေ့ရမှာဖြစ်တယ်ပေါ့နော်ဆိုတော့ဒါတွေကလည်းဒီချက်တွေကိုကြည့်ချင်းအဖြစ်အများအားဖြင့်တော့လူတွေကတုံ့တက်ကြတာခက်ခဲကာလမှာတွေအန်ဒီဂျီတဲ့ကာလတွေမှာဆိုအမျိုးသမီးတွေကပြန်ပြီးတော့စုတ်ကြတယ်ဆိုတဲ့ပုံမှာဒီရေပူရအဖြစ်လူတွေကဒီလိုပဲတုံ့တက်ခဲ့ကြတယ်ပေါ့နော်ဆိုတော့ဒါပေမဲ့လည်းဒါကျွန်တော်တို့လက်တွေ့တစ်ခုပြနိုင်လိုက်တာကအမျိုးသမီးတွေဒီအာဏာသိမ်းကာလတော့မှအသက်ရှိရှိနဲ့ပျော်ပျော်မြောက်တဲ့ဥဆောင်မှုနဲ့အတူပေါ့နော်ဘက်ပေါင်းစုံကနေပါဝင်နေတာတွေ့ရတာဖြစ်တယ်ပေါ့နော်ဒါဒီမြို့သမီးရဲ့နိုင်ငံရေးမှာပါဝင်မှုအရင်အကောင့်နေတယ်ဆိုတာကိုမြေမောင်းထုတ်ပြတာပဲဖြစ်တယ်ပေါ့နော်ကျွန်မတို့မြန်မာနိုင်ငံရဲ့ဖြစ်စဉ်တစ်လျှောက်နိုင်ငံရေးဖြစ်စဉ်တစ်လျှောက်မှာပေါ့နော်မြို့သမီးတွေကတောက်လျှောက်တက်တက်ကြွကြွပါဝင်ခဲ့ကြတယ်ဘယ်ခေတ်ဘယ်ကာလမှာမဆိုဒီကိုလိုနီခေတ်မှာပဲဖြစ်ဖြစ်ဒီကိုလိုနီအော်လွမြောက်ဖို့ပဲဖြစ်ဖြစ်ဖက်စစ်ဂျပန်တော်လိုင်းကာလပဲဖြစ်ဖြစ်ပေါ့နော်အခုနောက်ဆုံးဗိတ်ဒီဆီအာနာချင်းစနစ်အမြင့်ဖြတ်ရေးတိုက်ပွဲမှာပဲဖြစ်ဖြစ်အကုန်လုံးကတက်တက်ကြွကြွပါဝင်ခဲ့ကြရတယ်အခုဆိုလို့ရှိရင်ပေါ့ယာကိုင်လုံးတွေပို့တော့မှမြင့်တက်လာတယ်ဆိုတော့တွေ့ရပါတယ်ဆိုတော့ဒီပိုင်းနဲ့ထက်မှာပဲအမျိုးသမီးတွေမှာပေါ့နော်လုပ်ပိုင်ခွင့်ရပိုင်ခွင့်တွေရှိတယ်ဆိုတော့ဒါတွေအားလုံးကသိမြင်ပြီးတော့လက်ခံချဖို့လည်းရေးကြည့်လို့ထင်ပါတယ်ဒီကနေ့တော်လိုင်းကာလမှာအမျိုးသမီးကျမရဲ့အမြင်အယူဆကတော့အမျိုးသမီးတွေမပါဝင်ဘဲနဲ့ရှေ့ဆက်ပြီးတော့လို့မရနိုင်ဘူးဒီသူတို့ရဲ့ပေါ့နော်ကျမတို့အားလုံးရဲ့ပါဝင်မှုကအမတန်မှပဲကြီးမားတယ်လို့ပြောချင်တယ်အရေးလည်းကြီးပါတယ်ကျမတို့နိုင်ငံရဲ့လူကြီးထောက်ပဲ့ကြော်အမျိုးသမီးတွေဖြစ်ပါတယ်ဒီအမျိုးသမီးတွေရဲ့လုပ်အားတွေဒီအမျိုးသမီးတွေရဲ့စွမ်းအားတွေစွမ်းမကားတွေမပါဘဲနဲ့တော့ဒီတိုင်းပြည်ကိုကောင်းအောင်လုပ်ဖို့ဖြစ်ဖြစ်စစ်အာဏာရှင်
လက်အောက်ကစစ်အာဏာရှင်စနစ်လက်အောက်ကလူမျိုးဘုံပဲဖြစ်ဖြစ်လူမရနိုင်ဘူးပြဿနာရှိရပေါ့เนาะခက်ခဲရှိနိုင်တယ်ဆိုတော့အဲ့ဒါကိုတတိချာချာတိချာဖို့ကြိချာဖို့လည်းလိုပါတယ်ဒီမြို့တော်လိုင်းဒီကာလမှာဆိုလို့ရှိရင်မော်တော့အဲ့ချက်ကပို့ပြီးတိတာထင်ရှားတွေ့နေလာနေတဲ့အချက်ဖြစ်ပါတယ်နောက်ပြောခဲ့တယ်လို့ပဲပေါ့เนาะဒီအမျိုးသမီးတွေကဒီလိုခက်ခဲကြတဲ့ကာလမှာနောက်ဆုံးသွားတယ်
ဆိုလို့ရှိရင်လည်းတက်တက်ကြွကြွထဲထဲဝင်ဝင်ပါဝင်နေကြတာကိုတွေ့ရတယ်။အရင်တော့ဆိုလို့ရှိရင်ဒါကိုသားသမီးတွေကိုယ့်ရဲ့ဆက်ဆက်ရာတွေပေါ့နော်လက်လက်ကိုင်းတိုက်ပွဲတွေတော်အမယ်ဆိုလို့ရှိရင်ဘာသူမဆိုလို့ဒါကြတာလို့ရှိကြည့်တတ်ခဲ့ပေါ့နော်ဒါပေမဲ့အခုချိန်မှာတော့ဒီကောင်းတဲ့ထက်မှအတိမခံနဲ့အမျိုးနှုတ်ကိုယ်တိုင်ပါအောင်မှဖြစ်မယ်ဒီလိုတို့လက်ထက်မှာဒီဖက်စစ
မျိုးသမီးတွေကဒီနိုင်ငံရေးတော်လှန်ရေးကိုတွားရင်းနဲ့တပြိုင်နက်တည်းအတွေ့ခေါ်တော်လှန်ရေးကိုတခါတည်းတပြိုင်နက်တည်းပြီးဆောက်ပြီးတော့မှဆက်အသွားနေရတာပေါ့နော်ဆိုတော့ပြန်ကြည့်မယ်ဆိုရင်ဒီလက်ရှိဒီຫນွေဦးတော်လှန်ရေးမှာဒါကလူတွေကိုအများကြီးအတွေ့ခေါ်ချိန်သွားစေတယ်ပေါ့နော်ဆိုတော့အထူးသဖြင့်အဖိုပါရဂျီဆိုတဲ့အတွေ့ခေါ်ရဲဒီလွဲမနေတဲ့ဒီလေးထုံတန်းပေါ့အယူအဆတွေကအလိုလိုနေရင်းနဲ့ကိုဟိုဒီဘယ်လိုလဲအသွေးခေါ်တွေပြောင်းသွားစီတဲ့ပုံစံဖြစ်တယ်ပေါ့နော်။ဘာလို့လဲဆိုရင်ကျွန်တော်တို့ကကိုပြီးမျက်ဝါးတင်တင်နေနေရတာဖြစ်တယ်ပေါ့နော်။ဆိုအမျိုးသမီးတွေကပါဝင်မှုဥဆောင်မှုဒီတက်တီရှိရှိပြောင်မြောက်စွာနဲ့ဥဆောင်နိုင်တယ်ဆိုတာကိုဒီကျွန်တော်တို့အရင်တော့ကဒီအမျိုးသမီးတွေပေါ်မှာဒီနားလည်မှုလွဲနေတဲ့အသွေးခေါ်ယူဆချင်းလွဲနေတဲ့အလူတွေကိုယ်တိုင်ကအသွေးခေါ်တွေပြန်ပြီးတော့မှစတင်ကြောင်းလဲတာကိုမြင်တွေ့နေရတယ်ပေါ့နော်။ဆိုဒီပြိုင်နဲ့ထဲမှာဒီဖက်မှာတစ်ဖက်မှာလည်းအမျိုးသမီးတွေကပါဝင်မှုမြင့်တက်လာတာကလည်းဒီအမျိုးသားအများစုရဲ့အပြုတ်သဘောဆောင်တဲ့ဒီအသွေးခေါ်တွေပြောင်းလဲသွားတာလည်းပါတယ်ပေါ့နော်အဲ့တော့အသွေးခေါ်တွေပြောင်းလဲသွားလို့လေဒီကျမတို့ဒီတော့ပြောင်းလဲသွားတယ်ဆိုတာကအလိုအလျောက်ပြောင်းလဲတာမဟုတ်ဘူးပေါ့နော်အမျိုးသမီးတွေရဲ့လုံနိုင်စွမ်းရည်ကိုမြင်လို့ပဲပြောင်းလဲသွားတာဖြစ်တယ်ဒီလိုပြောင်းလဲနိုင်အောင်လဲဒီအမျိုးသမီးတွေကတက်တည်နေကိုပြနိုင်ခဲ့တယ်ပေါ့နော်အဲ့ဒါအတွက်ကြောင့်မလို့ကျမတို့ကျမမျှော်လင့်တယ်ဒီအနာဂတ်မှာပေါ့နော်အနာဂတ်နိုင်ငံရေးတည်ဆောက်တဲ့နေရာမှာကျမတို့အမျိုးသမီးတွေရဲ့ပါဝင်ဥဆောင်မှုတွေပါဝင်မှုအခမ်းအနားတွေဒီထက်ပိုမှုအားကောင်းမယ်လို့တော့ယုံကြည်ရဲပေါ့နော်ဘာလို့လဲဆိုရင်ဒါကအမျိုးသမီးတွေရဲ့စွမ်းဆောင်ရည်အရည်ချင်းတွေကိုလူတိုင်းကလည်းလက်တင်ခံလာပဲဆိုတော့ဥဆောင်မှုပုံစံတွေကိုလည်းဒီဟိုလက်တင်ခံတယ်ဒီယုံကြည်တယ်အာကိုရဲ့ပုံစံမျိုးလည်းအများကြီးပြောင်းလဲလာနေတာတွေ့ရတယ်ပေါ့နော်ဒီတွေ့ကြောင့်မလို့ကျွန်တော်တို့အနာဂတ်မှာအမျိုးသမီးတွေရဲ့ပါဝင်မှုဒီထက်ပိုမှုအကောင်ဖို့ပဲရှိမယ်ဘို့လို့တော့ယုံကြည်တယ်ပိုပြီးညွတ်နေသွားတဲ့အနေထားတော့လုံးဝမရှိဘူးလို့အကိုယုံကြည်တယ်ပေါ့နော်ခက်ခက်မမကိုယုံကြည်ပါတယ်လို့ဆိုတော့ပို့ပြီးတော့မှအကောင်သွားလာမယ်လို့ပဲဟုတ်ဗာလဲဒီ water match ပြီးချင်ပါတယ်ဒီအနာဂတ်ကာလမှာပေါ့နော်အမျိုးသမီးတွေကဒီနိုင်ငံရေးအခမ်းကဏ္ဍရောတခြားနယ်ပယ်အသီးသီးမှာရောအခုတည်းအများကြီးပို့ပြီးတော့အရေးပါလာလိမ့်မယ်ပါဝင်လာချလိမ့်မယ်အကောင်လာလိမ့်မယ်လို့ယူဆပါတယ်ရှင်ကျွန်တော်တို့နိုင်ငံရဲ့အမျိုးသမီးဦးရေက90ခန့်လို့ရှိပါတယ်ဆိုတော့ဒီလောက်များပြားတဲ့အမျိုးသမီးတွေကနိုင်ငံရဲ့ဖြစ်ပေါ်ပြောင်းလဲတိုးတက်မှုတွေမှာပါမလာဘူးဆိုလို့ရှိရင်ဒါတော်တော်ပြဿနာရှိပါတယ်။ပါလာနိုင်မှုကျွန်တော်တို့စူးစမ်းကြရမယ်။အခုလည်းဒါပို့ပြီးအားကောင်းလာတဲ့အခြေအနေရှိနေတယ်ပေါ့နော်။ဆိုတဲ့အခါကျတော့ဒီလိုမျိုးပေါ့နော်။နေပယ်အသီးသီးကဏ္ဍအသီးသီးရဲ့ပေါင်းမှုအပိုင်းမှာနောက်ခေါင်းဆောင်မှုအပိုင်းမှာနော်အမျိုးသမီးတွေရဲ့ပေါင်းမှုကိုတည်တည်ချာချာထက်သွင်းနိုင်မှုနေရာပေးနိုင်မှုလည်းအရေးကြီးပါတယ်။နေရာပေးရဆိုတဲ့နေရာမှာလဲကျမရဲ့အတွေ့အကြုံလေးတစ်ခုတော့ပြောပြချင်ပါတယ်။ဒီအရင်တော့ကျွန်တော်တို့တင်တန်းနေမှာပေါ့နော်။ကျုံရတဲ့ကရင်ပြည်နယ်ကအမျိုးသမီးတကြီးတွေပေါ့ကျမတို့ကချစ်စနုနဲ့တကြီးမတွေလို့ခေါ်ပါတယ်။ဆိုတော့သူတို့ဒေသတွေမှာဒီတကြီးမတွေဘာလို့ဖြစ်လာကြလဲဆိုလို့ရှိရင်တဲ့ဒီလက်နက်ကိုင်အဖွဲ့အစည်းတွေကြားထဲမှာနေရတဲ့အခြေအနေမျိုးမှာပေါ့နော်။နှစ်ဖက်လုံးကိုဆစ်ဆက်ပြီးတော့ဒီလိုမျိုးအသက်မသေးဘဲနဲ့ပြည်ပြည်လည်းလည်းဖြစ်အောင်လို့ဒီရက်ရွာရဲ့အုပ်ချုပ်ရေးကိစ္စတွေစိတ်ဆာအဝဝကိုပေါ့နော်စီမံခန့်ခွဲနိုင်တာကအမျိုးသမီးတွေကပို့ပြီးတော့လုပ်ဖို့တင့်တော်တယ်ဆိုတာမျိုးသူလက်တွေ့အရာသိရတဲ့ကသူတို့တကြီးမှလည်းဖြစ်လာကြတယ်ပေါ့နော်အမျိုးသားတွေတကြီးဖြစ်နေလုပ်တဲ့အခါမှာတော့ဒါက
မကြာခဏအသက်ခံရတာမျိုးတွေဖာစီရိုက်နဲ့နှိမ့်ဆက်ခံတာမျိုးတွေကြုံရရပေါ့နော်ဒါကြောင့်သူတို့နေရာပေးကြတယ်ပေါ့ဒါပေမဲ့နည်းနည်းအေးချမ်းတော့တဲ့အချိန်ကျဘာဖြစ်ဖြစ်လဲဆိုရခါကြတော့အမျိုးသမီးတွေကနောက်တန်းပြန်ရောက်သွားပြီးတဲ့ခါကြတော့အမျိုးသားတွေကပြန်ပြီးတကြီးတွေဖြစ်လာတယ်ပေါ့နော်အဲ့လိုမျိုးနေရာပေးမှုမပြည့်အောင်လို့ကျွန်တော်နည်းနည်းတော့သတိပြုစင်ကြင်ရလိမ့်မယ်လို့ကျွန်
ထားခံတာမျိုးထိန်ချမ်းထားတာမျိုးမဖြစ်ဘူးလေတော်တော်တော့အရေးကြီးပါတယ်အမျိုးသားတွေကိုယ်တိုင်ကအဲ့ဒါတွေကိုတတိပြုဆောင်ရွက်ကြဖို့လိုပါတယ်ပေါ့နော်မူတော့ရှိတယ်ခုကကတော့အမျိုးသမီးမပါဝင်မှုလို့အမျိုးသမီးမကောင်းဆောင်မှုခံကဏ္ဍလို့စကားဒါကဘာမှလွှမ်းတဲ့လှိုင်းဖြစ်ပါတယ်ဆိုတဲ့ခါကျတော့ဒါတွေကိုလူကြားတဲ့ပြောကောင်းရောလူကောင်းရောတော့လုပ်တဲ့ဆိုရင်တော့အလုံးမဖြစ်ဘူးပေါ့နော
အမျိုးသမီးတွေကိုယ်တိုင်ကလည်းဒါငါတို့ရဲ့ရပိုင်ခွင့်ဖြစ်တယ်ငါတို့ရဲ့အခွင့်အရေးဖြစ်တယ်ငါတို့လုပ်နိုင်တယ်ငါတို့လုပ်ရမယ်ဆိုတဲ့တန်ဆာချန်နယ်ဇွဲရှိရှိနဲ့ပေါ့နော်ကိုယ်လက်ရှိလုပ်နေလုပ်တွေပါဒါလည်းဆက်လက်ပြီးတော့လှုပ်ဆောင်ချဖို့ပါဝင်ချဖို့လူတွေဆိုတဲ့ဟာတော့ပြပြချင်ပါတယ် ဆိုတော့ဒီအမျိုးသမီးတွေနိုင်ငံရေးမှာဗောနော်ဆင်ဆက်မပြတ်ပါဝင်နိုင်ဖို့ကလည်းဒီနိုင်ငံရေးနဲ့မကင်းအောင်နေဖို့တော့လိုမယ်ဗောနော်ဆိုတော့နိုင်ငံရေးနဲ့မကင်းအောင်ဆိုတာကျွန်တော်တို့နိုင်ငံရေးကိုကျွန်တော်တို့ဒီအများအားမပြတ်ဗောနော်လေ့လာစောင့်ကြည့်ပြီးတော့မှသုံးသပ်မှုတွေကိုပုံမှန်လုပ်သွားနိုင်ဖို့လိုအပ်တယ်ဗောနော်ဆိုတော့လိုအပ်ဖို့လိုအပ်တယ်လို့ ပါရှိနေတဲ့နေရာကနေတနည်းမဟုတ်တနည်းနဲ့ဒီနိုင်ငံရေးမှာပါဝင်နေဖို့လိုအပ်တယ်ပေါ့နော်ဆိုတော့ဒီလိုဆင်ဆက်မပြတ်ပါဝင်နိုင်ဖို့ကလည်းဒီမိသားစုဝင်တွေရဲ့မိသားစုဝင်တွေအပြင်ဒီအိမ်ထောင်ဖက်အမျိုးသားတွေရဲ့ဒီနားလည်ပေးမှုနဲ့တိုက်တွန်းအားပေးမှုကလည်းအင်တာမအရေးကြီးတယ်ပေါ့နော်ဆိုတော့ဒီအတွေးခေါ်ယူစပေါ့နော်ပတ်ဝန်းကျင်ကိုယ်တိုင်ကဒီပေါ်မှာကိုဟိုတိုက်တွန်းမှု
ဒီအမျိုးသမီးရိကိုယ်တိုင်ကလည်းဒီစစ်စစ်မပြတ်ပါဘူးကိုယ်တွဲနီလန်းပေါင်းစုံကနေပေါ့နော်အခက်ခဲကြာနေနီလန်းပေါင်းစုံကနေအဲဒီဟိုရုံးကံပြီးတော့မှအတိုက်ခံတဲ့လောက်ရတယ်ပေါ့နော်အတိုက်ခံထားပြီးတော့မှနီလန်းပေါင်းစုံကနေကြိုးစားပြီးတော့မှစစ်စစ်မပြတ်ပါဝင်အောင်ကြိုးစားနေတဲ့ပြိုင်နဲ့ထဲ ဒီအမျိုးသားထုတွေရဲ့ဒီအပေးဖို့အပေးတွန်းအပေးဖို့ကလည်းအင်တာနက်မှာအရေးကြီးတယ်ပေါ့နော်ဘာလို့လဲဆိုရင်ပတ်ဝန်းကျင်ရဲ့အယူဆတွေးခေါ်ချင်းဖို့ကကျမတို့ကအမျိုးသားထုနဲ့အမျိုးသားမျိုးသမီးနဲ့အမျိုးသားထုအားလုံးပါဝင်မှသာကျမတို့ကပုံမပြောင်းလဲတဲ့ဒီ environmentပေါ့เนาะပေါ့ကျပြောင်းလဲတဲ့ပေါ့ကျတခုကျမတို့ခေါ်ဆောင်နိုင်မှာဖြစ်တယ်ပေါ့เนาะဒါကြောင့်မလို့ဒီအတွက်ကြောင့်မလို့ကျမတို့ပေါ့ကျသုံးလုံးကလည်းဒီအမျိုးသမီးတွေနိုင်ငံရေးမှာဆင်ဆက်မပြတ်ပါဝင်ဖို့အတွက်ကဒီအလုံးဝိုင်းဝန်းပြီးတော့မှ အာနိုင်ငံရေးဆိုတော့အမျိုးသားရေလောက်ရမယ့်ကိစ္စဖြစ်တယ်စသဖြင့်ပေါ့နော်လူမျိုးလုံးမပြစ်လိုက်ဘူးတော့တော်တော်လိုပါတယ်နောက်တစ်ခုကကျွန်တော်တို့ကိုယ်တိုင်ကလည်းအရေးချင်းရပဲဖြစ်ဖြစ်ပေါ့နော်ရှင်ပြန်နိုင်မှုလိုလို့လုံနိုင်ကြောင်းပြသနိုင်မှုလည်းလိုပါတယ်စိတ်တပိုင်ဆိုင်ရာအရာလည်းစံခံချဖို့လည်းလိုတယ်ဒါအမျိုးသမီးတွေကိုစိတ်တပိုင်ဆိုင်ရာမကြံ့ခံဘူးလို့ပြောချင်တာမဟုတ်ဘူး
ော်တချို့ကိစ္စတွေမှာပေါ့နော်ဥပမာဆိုပါတော့ခုနကရှေ့မှာဆွေးနွေးသွားတဲ့အထက်မှာတချို့ချက်တွေဆိုတော့ပါတယ်လို့ပဲပေါ့နော်အမျိုးသမီးကအမျိုးသားထက်ပို့ပြီးတော့မြတ်တယ်သူတို့ကပို့လုံနိုင်တယ်ဒါသူတို့နဲ့ပို့တင့်တော်တယ်အဆရှိတယ်ပေါ့နော်မြို့ဖလာတုံတင်ချက်တွေအဲ့ဒီချက်လက်တွေကလည်းကျွန်တော်တို့ကိုယ်တိုင်ကရုံးထွက်နိုင်ကြပေါ့အရေးကြီးပါတယ်ကျွန်တော်နိုင်ငံရဲ့အမျိုးသမီးတူကြီးရဲ့ပေါ့နော်ဒါဒါ90ခန်းလို့ကြော်ရဆိုခုနကလည်းပြောခဲ့ပြီးဖြစ်တယ်ဆိုတဲ့အခါကျတော့ဒီအမျိုးသမီးတူကြီးရဲ့စမကားတွေအကြံဉာဏ်တွေမပါဘူးဆိုလို့ရှိရင်ဒါမှမဟုတ်နည်းနည်းပဲပါမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့လူချင်းနဲ့လူပေါင်းလောက်အောင်ရောက်ဖို့ပြီးပို့ပြီးတော့ကြံ့ကြံ့နေမှာဖြစ်ပါတယ်ဒီတော့အမျိုးသမီးတွေရဲ့ပါဝင်မှုကိုဒီအမျိုးသမီးတွေကိုယ်တိုင်ကတောင်းဆိုတိုက်ပွဲဝင်နေရတဲ့အခြေအနေမျိုးဆိုတာထပ်ဖို့ပေါ့နော်ဒီအမျိုးသားတွေကိုယ်တိုင်ကဒါကိုသဘောတရားရပေါ့နော် on paper ပဲဖြစ်လက်ခံထားတယ်ဆိုတာမျိုးထက်ကိုတကယ်ကိုရှင်ထဲမှာကြပြီးလှုပ်ဆောင်ကြဖို့လေရေးကြည့်ရလို့ထင်ပါတယ်
ကျွန်တော်ဥမာပေါ်တော့ကျွန်တော်အရင်ကယူကဝေးတွေဖြတ်ဖူးတဲ့ခါကျတော့အမျိုးသားတွေကသူတို့မဲပေးပြီးသွားလို့ရှိရင်ဒါတို့ကိစ္စပြီးပြီလို့ထင်တယ်။အမှန်တော့မိမကကလေးထိတ်နေတမင်းချက်နေဆိုလို့ရှိရင်ဒီကလေးယူထိန်ပြီးလည်းပဲတမင်းငါချက်ထားလဲမင်းမဲသွားပြီးလိုက်အောင်ဆိုအဲ့လိုမျိုးတွေလုပ်ပြီးလို့အဲ့လိုကျွန်မကတော့မြင်နေပေါ့တော့ဒါကျွန်မရဲ့အရင်ဖြတ်သန်းခဲ့အတွေ့အကြုံတွေတက်တရီတစ
တကယ်ပဲဘဝင်မချဖြစ်မိပါတယ်အမျိုးသမီးပါဝင်မှုအခန်းကဏ္ဍကိုဒီလိုမျိုးအရေးကြီးတဲ့နေရာမှာရောက်ထားသောအမျိုးသားကောင်းဆောင်များကဘာကြောင့်များမစင်စားမိကြတာလားမစင်စားပြစ်ကြတာလားဒါမှမဟုတ်လို့ရှိရင်အာခြံနာခဲ့တာလားပေါ့နော်အဲ့လိုမျိုးတော့စိတ်ထဲမှာတော့ဖြစ်မိတယ်ဆိုတာဒါကျမဥမ္မုံလင်းပြောချင်တာပါဘာလို့ဆိုတာကြဒီကာလမှာပေါ့နော်ပို့ပြီးတော့ထင်သာမြင်သာလေအရေးချင်းလည်းရှိတယ်ပြောလည်းပြောနိုင်ဆိုလည်းဆိုနိုင်တတ်တည်လည်းရှိတက်ကြွရတဲ့ရဲဝတ်နဲ့အမျိုးသမီးကောင်းဆောင်ကျမအများကြီးတွေ့နေရတယ်ဒီနေ့ရှာရှာရှိနေရှိနေသူတို့ရဲ့စဉ်းစားချက်ကဒါကဘာလို့ကြော်သွားတာလဲပေါ့နော်အဲ့ဒီချက်ကတော့တကယ်ပဲအမှုအမှန်ဖြစ်နေတယ်ဒါကိုသတိထားစီရင်ကြဖို့လိုလို့ထင်တယ်ကျမတို့အမျိုးသမီးတွေကိုယ်တိုင်ပဲကကြတော့လဲဘာလဲဆိုရကခုနကပြောခဲ့တူလို့ပေါ့နော်ကိုယ့်ရဲ့အခွင့်အရေးကိုလုံနိုင်တဲ့ဟာအကုန်လုံးကျွန်တော်ပြတ်တော့လို့ရပါဝင်ဖို့လို့ရကျွန်တော်ရဲ့အရေးကြီးမှုခက်ခါတော့တေချာဆုတ်ခံထားနိုင်မှုလို့ရကိုကအခမ်းအနားတွေရှိရဆိုပါဆိုအဲ့မှာဆိုလို့ရှိရင်တဝန်လောဖတ်မယ်အခမ်းအနားမှုလုပ်မယ်အခမ်းကျိုးစွေးလုပ်မယ်အဲ့ဒီတော့အဆင်မှာမဟုတ်ခဲ့နဲ့အဲ့အခမ်းအနားမှာကိုကဥဆောင်တယ်လို့ဟောပြောတယ်လို့ဆွေးနွေးတယ်လို့အဲလမ်းလမ်းညွန်ပြတ်တာပေးတယ်လို့အဲ့လိုမျိုးအရေးကြီးတဲ့နေရာတွေမှာတောင်းယူနိုင်ကြောင်းပြတ်တာပေးနိုင်မှုလဲဒါကျွန်တော်လိုအပ်ပါတယ်ဆိုရဟာကိုပြောချင်တယ်ဒီပတ်ဝန်းကျင်ပံ့ပိုးမှုဆိုတဲ့နေရာမှာအမျိုးသားတို့နောက်ကိုယ့်ရဲ့အတူတူယက်တည်နေတဲ့အဖွဲ့အစည်းအဲ့ဒါတွေရဲ့ပံ့ပိုးမှုကလည်းတကယ်ကိုအရေးပါတယ်ဆိုတဲ့အချက်ကိုလည်းကျွန်မကပြောချင်ပါတယ်ရှင့်